ချစ်ခင်လေးစားပါတော့စပယ်ချစ်တဲ့မိတ်ဆွေများလိုမေမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီခေါ်တာ channel ကနေပြန်လည်ပြီးတော့မှကြိုဆိုလဲရပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တို့ဒုကြဆန်းကျေသိတဲ့ရင်ဘူကမီယောဖြစ်ရမှာဇလန်ကောင်းလေးတစ်ပုဒ်ဖြစ်တယ်ပုံနကတိုက်ခံရတဲ့အိမ်လိုအမိရတဲ့နေကင်းကြောင်တော်ကြီးမှာအိမ်ခေါမို့ဘောကိုသဲတွေကဲတွေအိုခဲကျိုးပိုင်းစတွေကြောက်ရောက်လာခဲ့ဖို့ကိုအရှင်တယောက်ကိုယ်တိုင်ပြောပြထားတဲ့ဇိတ်ဝင်စားပွဲကမီယောဖြစ်ရမှာဇလန်ကောင်းလေးကိုမိတ်ဆွေတို့အတွက်ဖက်ပြတင်ဆက်ပေးလဲရပါတယ်ပုံနကတိုက်ခံရတဲ့အိမ်ဇာယီတို့ကဒီစာမျိုးရေးသားရန်ချိန်ဆရပါတယ်တို့တော့စာဖတ်ပြတဲ့ကြီးကိုလောကကြီးရဲ့မာယာများမှုစမ်းကျင်မှုနဲ့တဘာဝလွင်ဖြစ်ရမြောင်းပရလောကသားများနဲ့အမှန်ကန်ရှိတယ်ဆိုတဲ့အထောက်အထားကိုသိစေရန်ဘဝတုဒ္ဓဖြစ်စေလိုသောစေတနာစံတာနဲ့ရေးသားခြင်းဖြစ်ပါတယ်ဇာယီတို့ရေးသားမဲ့အကြောင်းကရေးလူကြီးတမများပြောဆိုတတ်ကြတဲ့ပုံနကတိုက်ခြင်းဆိုတဲ့အကြောင်းကိုအခြေခံပါမယ်။အဲ့ဒါကိုသူရိသနပညာရှင်တချို့ရဲ့စူဇန်လေးလောင်တင်ပြကြရအောင်ပုံနကတိုက်ခြင်းကိုဂျပန်ဘာသာစကားနဲ့အသံစူအောင်ပြုလုပ်တဲ့ဝိညာဉ်လို့မဟုတ်စူညံတန်ပြီးတော့တရေလို့ခေါ်ဆိုကြောင်းဖတ်မှတ်ဖူပါတယ်။ပုံနကတိုက်ခြင်းနဲ့ပတ်သက်ပြီးတော့တိတ်ပန်နယ်လွင်ဖြစ်ရဖြစ်လက်တွေ့တက်တေးထောက်ထားခိုင်လုံစွာပြတ်ဆိုနိုင်တဲ့ပြည်ုံများရှိကြောင်းကိုလည်းဖတ်ဖူပါတယ်။အဲဒီစိတ်ဝင်စားသည်မှာလူနဲ့ဘဝဉာဏ်ကိုဂရုမစိုက်ပဲပေါ်ပေါ်ထင်ထင်ပြုမှုတတ်မှုကိုဖြစ်ပါလေ။အဲဒီဖြစ်ရများကမြတ်တော်အဖြစ်အိမ်မကိုဒုံမြောင်းဂိမ်းများပြစ်တင်ခြင်းအင်းရဲ့ကြံခင်အိမ်နေရများကိုရိုက်ပို့ခြင်းများပြုလုပ်လေရှိကြပါလေ။တတော်မြစ်တီကောင်းထဲမြစ်တီပုံတံအရေးရံကုန်များမြင်တွေ့ရခြင်းတော့မရှိပါ။ထို့သောသောပြုလုပ်ချက်များကလူမြင်သူမြင်နေခြင်းချိန်မှရွေးပြီးတော့ဖြစ်လေဖြစ်တော့ရှိခြင်းဖြစ်ပါတယ်။အဲဒါကိုတဘာဝလွင်ပုံတန်ရှိတဲ့ဘုဂုံများကသာပြုလုပ်တဲ့ကြောင့်သိရှိရပါတယ်။လက်တွေ့ကြုံတွေ့ကြရဖို့တဲ့ဆရာတော်ကြီးများလူကြီးတူမများရဲ့တဆင့်ပြောစကားများကိုလည်းကြားနာခဲ့ပူပါတယ်။တစီတရေဒင်းဝဲပြေတော်မြေဖို့ပလူစတဲ့မိစ္ဆာများကလူကိုဖမ်းဆားတဲ့ခြင်းနှိမ့်ဆက်မှုပြုတဲ့ခြင်းများအကြောင်းကိုဗုဒ္ဓရှင်တော်ဟောကြားတော်မူခဲ့တဲ့ပေဒဝိထုမြောင်ယဟန်တော်များရဲ့ဝိနည်းပညာများမှာပါရှိပြီးဖြစ်ပါတယ်ခေကာလယလက်တွေ့ကျုံမှာရုပ်တဲ့ခေဖြစ်ပါတယ်ဒါကြောင့်နေကင်းကြောင်တော်6လက်နဲ့ဆိုတဲ့အချက်ကိုလွယ်လွယ်နဲ့လက်ခံကြမှာမဟုတ်ပါအဲ့ဒီလူတန်းသားမှာစာရေးသူလေးပါခဲ့ပူပါတယ်စာရေးသူတို့ငယ်ချင်းကသုံးကဝေးတစီဝိထုမြောင်ဖတ်ပြီးတော့ရင်ခုန်ခဲ့ပူပါတယ်အရွယ်လေးရလာတဲ့ခမောင်းဒီအကြောင်းရာရေးသူများကိုလကအီမီယာအဖမယလူငယ်တွေတတိကြောင်တမင်ရေးပြနေတဲ့စာများလို့ဝေဖန်ခဲ့ပူပါတယ်ကိုချတော်ဘောကိုရက်ပြီးတော့စီးပွားရှာဖွေရင်းနေဒေတာမျိုးမျိုးကိုရောက်ရှိခဲ့ရပြီးတော့လက်တွေ့ကျုံတော့မှဆိုတဲ့အတိုင်းစိတ်ဝိညာဉ်လောကတို့ကမီယာနေတို့အမှန်ရှိနေတာကိုမြင်တွေ့ရပါတော့တယ်ယခုရေးသားတင်ပြမဲ့ဖြစ်ရက2010ပြည့်နှစ်မေလရဲ့နှွေးညတညမှာစတင်ခဲ့တဲ့ဖြစ်ရက်မှန်ဖြစ်ကြောင်းဝန်ခံပါတယ်ကောင်းကင်တစ်ခွင်လုံးတိမ်မဲညိုကြီးများအလေးလိုက်နှိကွေးစွာရွေရှာနေပါတယ်။ဒီညမှာလေကငင်းကြက်တာကောင်းလာတယ်။ပူပြင်းလောင်မြင်လာတဲ့နှွေညာဝိယံရဲ့တံကိုရစ်တောင်အောက်ကနေအံတူနေကြရပါတယ်။ဒါကြောင့်အပူတန်းကြောင့်အိမ်မရမဲ့အတူတူလေအေးလေးရလိုရညာအိမ်မြင်ကိုထွက်ပြီးတော့အညီချင်းများညီကောင်မောင်နှမများနဲ့တွေ့ရလေးပါစကားစုပြောနေကြပါတယ်။အဲ့ဒီခဏမှာပဲဘကိုးတိုင်းဒေသကြီးဝေါမြူနယ်တွင်တောက်သုံးရီပြည့်လက်မှုအတွက်ရေးသွားရောက်လှူဒန်းခဲ့ကြတဲ့ညီကိုဝန်ကွင်းများကနေပြန်လည်ရောက်ရှိလာကြပါတယ်။သူတို့ရေးသွားရောက်လှူဒန်းခဲ့ရောဝေါမြူနယ်တွင်မှရှိတဲ့တောက်သုံးရီပြည့်လက်မှုထံခံနေကြရတဲ့ဒေသခံပြည်သူများရဲ့ဘဝကိုဂရုဏာတပ်ဖွဲ့ပြန်ပြောကြပါတယ်။စေတနာရှင်များဘက်ကလည်းအတတရောရေးသားများသွားရောက်လှူဒန်းကြောင်းအပိကူညီမှုပြုနေကြတာကိုလည်းဝမ်းမြောက်မှုမသာဓုချင်းချင်းခေါ်မိပါတယ်ဒီလိုနဲ့စကားလက်ဆုံးကြားနေကြသည်မှာည10နာရီခန့်ပင်ရှိကြပါပြီမကြမီမှာဇာယီတို့စကားဝိုင်းနေကားလမ်းမဘကိုဆိုင်ငယ်သွင်းစီထူဆိုင်လာလို့အနည်းမှရှိတဲ့တတိဆိုင်မှာစီထဲကြပါတယ်ဆိုင်ငယ်စီလာသူများတဲ့မှာဆက်တလွေဖုန်းတော်ကြီးကြောင့်ပါဦးစင်လေးဥပ္ပန္နိစာလေးပါလာပါတယ်
Uzi mong, saya tu nih ini bida pilu, ini gua garu wabiu, nausalai bari. Ichen piya, niya ichen mido ma, pejuan malu le piya. Ku nau yoga chen chen ma, tapi he cawni lu le. Ada uzi gua labi nane jual lah, paham no? Uzi ubeni sama, tado li jaga na, siu ma piya bari. Tu ye kamera ma, saya tu tu di da wenye ma, ajan yang nuwa, saya tu nyale, tanyan sisi aji piya bari. Atau tepin, biarlah wina asimya. Atau aku atap juga. Aswan tadi si aji diupi bari. Jadi dah, ada kuda jawi pipi me. Jam aswane ada geni de. Binyang wina aku tu yang jis secara de. Tapi depan wina aku bi wina de pipi bari. Uban esamale, kami doji binyang wigo yang yusibu temyang bima. Tadana bangku abi dah kubiang gede pipi de. Yang habuane Badi yadi, badi badi, cincang cugu atau ini tering tungli ya si bari. Saya dulu di dalam mian juga si jumba tungi ko. Badi tapi ni tu pun, minggu atau ni jaya tu mian si bari. Deko wakau tungi aku, si cincang ini ada mungkin jauh juga ya bari. Ye jam di dalam itu, ane jam saja maga ngapia jengal le, wakai mian si bari. Di dalam itu mah, si bari si je yoga biar mian mah. Siwa dasane kudalu yale yoga mian sih dikedo. Siwa dasane kudalu mian ini. Aduh tapi, pada loka daru, juga nausia kaya mujang semidore yoga mian le sih neja wari. Tukedo pada loka ne sesabijo yoga ya sih dale dunia ga uzin ubane sagobe agu ata juga ya wari. Ama mau winite kaya siwa kudajin piring hojin mabiulo ya wa. Tado. Wira nasional ye agamu ke jambu bijo, akah ahli aswa kedim bini ya wari. Jaga wira nakansa ni ane dunia ka, uzen terin tong ya jangan ku laylaja bijo. Sekolah dim ye ikan tu bijo, ada nakkan pisau mudo jang. Jangan siapa lagi kun bijo ku ya juga. Ni nama luar dunia ya le, wira nasional ku kedim ya bijo wari. Pada loka da, makang suwa, nampi samya ku bodoh ye, piye ian dia mian ne. Tu ye, sebenarnya hari itu bangsa bijo, kedim pinen kamu bijo, ada si nangui, ya doa jadi, tiwa bi mian si jawari. Nada ni, tiada cawe sura, cangjang ku, susan lulu, uzen terin tu ya cangku doa ya kebi me, uzen lego, asih dongji jawari ama, pin doa lu, madu gaya wang. Tado, jadi jawari biar suri jadi, tinggi bang mian sahgu lo, jani jawari, tidi jaja tijeng ama. Di kau melayan dia aku, bukan macam pilih ni bari. Di dalamnya sahaja tu le, tercakap logik sama sih ni lo, di cakap dia canggih sah, bimbing yang terlakkan jamian dua bari. Tuan, tak kau tanya ni kenapa, di cakap dia canggih sah, nak jual mah, sahaja tu yang mesti pilih, ujian tu yang terma pilih, mazuru tu lo yang yoga mian biasa yang dua, sahaja tu tengok, siapa lagi bari, sahaja tu malu. Ingat dong, jadi ni jas untuk itu akan dilajin supaya sila cilu pada dua hari. Mimi di sini lagi sahgu tidak dalam tiada mi mahu bala. Kujaru lalane doa ya. Kamu lalu juga dari cawe sura cianjangu kujar di dalam biar biar bau. Saya tu ya sekarang kujaga pingsasane ribe bapa saya jinib hari. Saya di sini semua lalu biar biar lalu mabo. Adi dia cakap dia suruh dia cengah, betul cengah lo, cengah lo. Jono beti malay, kujar ya. Adi dia cakap dia suruh dia cengah, jono cengah macam ni. Ha, hanya lagi dia, mana lagi dia? Biar, kujar ye, biar suruh Amerik dana tu, saya tu ko, ah dene biar lo ne, jine jingo, cecin, tapi bawa dua hari. Oh di lo ba, kujar lo cengah ni. Dia cakapkan aku, wanita ramah hamba aku. Jangan di sini dia jangan aku, di sini jaga dia ramamu, wanita tua raba. Oh, macam mana bahu siapa? Jangan cakap dia cakapkan aku bilang ni, siapa wanita ayah jipet tua raku dia. Di kamera aku jaya. Jangan di sini si logi tua raba. Di jangan aku biar bilang no, biar kasih siapa. Oh, di benci dia, di jeda dia, adik ni aku siapa mesti lah. Abe mana yang mahal lebih? Nanti tahun depan ni, ibu dah nasi siye. Jemalu, nanti tahun depan aku nasi nak kuni. Kesan labi jodih ni, ni lina yang mahal.
မမရရကြီးကိုဗျာအစောပိုင်းညနေ၄နာရီခန့်မှာကောင်းကင်တစ်ပြင်လုံးအနီးရောင်တန်းလာပြီးတော့မိုးရောလေပါရုပ်ရည်ရဲ့ပြင်းထန်စွာတိုက်ခတ်ခြင်းခံရမှုကြောင့်ဇာယိတို့တို့ဒေတာတွင်မှတပင်ကြီးငယ်များပြိုလဲခြင်းအိမ်များပြိုလဲခြင်းအိမ်မိုးများပြုတ်ထွက်လွန်ပါသွားခြင်းသာသနိကအဆောင်များစာသင်ကျောင်းများပါပျက်စီးကုန်ပါတော့တယ်နောက်ကမော်ဒန်တိုင်းလောက်ဆုံးရှုံးပျက်စီးမှုမများပေမယ့်တမျိုးနယ်လုံးတိုင်းတာနဲ့ဆိုရင်တော့အပျက်စီးများခဲ့ပါတယ်တာဝန်ရှိတဲ့ပုဂ္ဂိုလ်များနဲ့တာဝန်သိပုဂ္ဂိုလ်များမှထောက်ပံ့ပစ္စည်းများပင်လာရောက်လှူဒန်းကြရပါတယ်လေပြင်းတိုက်ခတ်ချိန်မှာညနေခင်းထင်းသာမြင်သာချိန်မှတော်ပါသေးတယ်နောက်ကမော်တိုင်းကဲ့သို့ညချိန်တိုက်ခတ်ခဲ့ပါကမတွေ့ဝင်စရာပင်ဖြစ်ပါတယ်အသက်90ကျော်လူကြီးသူမများကထိုကဲ့သို့ပြင်းထန်တဲ့လေတိုက်ခတ်မှုမျိုးတစ်ခါမှမကြုံဘူးကြောင်းတန်တော်ပြောကြပါတယ်တခါသေးဘူးပြင်ပိုးနားလဲဆိုတဲ့ကဲ့သို့ကြုံခဲ့ရပြီးပြီမို့အဆောင်အုံများနဲ့နီကလေးရှိတဲ့ရှီဟောင်းတတန်းရင်းနဲ့တပင်အိုးကြီးများကိုနှမျောချင်းကြီးစွာနဲ့ခုတ်လဲကြရပါတော့တယ်တပင်ကောင်ငှက်တောင်းနားခိုးဆိုတဲ့ဆူရူစကားရာအေးရတပင်တပင်ရှင်တန်ကြီးထွားရန်နှစ်ပေါင်းများစွာပြုစုဆောင်လျှောက်ထိန်းသိမ်းမှုရရှိနိုင်ပါတယ်ဤတို့သောတတန်းရဲ့တပင်အိုးကြီးများကိုခုတ်လဲရန်နှမျောကြလက်တွင်ကြပါတယ်တော့တို့ကဲ့သို့သောလေပြင်းတိုက်ခတ်မှုမျိုးနောက်တစ်ပတ်ကျွန်းတွေ့လာရမယ်ဆိုပါကအဲ့ဒီတပင်အိုးကြီးများရဲ့ပြိုလဲမှုအန္တရာယ်ကြောင့်အသက်အိုးအိမ်များထိခိုက်လာပြီးဦးမယ်။ဒါကြောင့်လူများကိုတတိကတ်စီနိုင်ဖို့2020ပြည့်နှစ်အေပိလ28ရက်နေ့ကတိုက်ခတ်ခဲ့တဲ့လေပြင်းမုန်တိုင်းကလက်တွေ့တရုတ်ပြောက်အချက်ပေးသွားခဲ့ပြီးဖြစ်ပါတယ်။ကိုကျော်ပြောပြသည်ကတော့အဲ့ဒီလေပြင်းတိုက်တဲ့ညတွေကကျွန်တော်တို့ရဲ့နောက်ဖက်ရွာမှာအိမ်သုံးလုံးလောက်ပြိုကုန်ပြီးတော့အိမ်များစုကအမိုးတွေပွတ်ထွက်ကုန်နေဆရာကျွန်တော်တို့ channel မှာကတပင်ကြီးကြီးမားမားတော့မရှိပါဘူးရှိတဲ့ဝနဲ့ယုံတွေကတော့ပြကုန်တာပဲကံကောင်းတာကကျွန်တော်အိမ်ကောင်းရင်ကထမင်းအိုးကြီးဘာမှမဖြစ်လို့ပေါ့လေကြလို့ကတော့ကျွန်တော်အိမ်ဘယ်လိုမှမလွတ်နိုင်ဘူးအဲ့ဒါနဲ့ကျွန်တော်လည်းအန်ဒီရဲ့ကြိုတင်ကာကွယ်တဲ့အနေနဲ့ထမင်းကြီးကိုခုတ်လေးလိုက်ရတာပေါ့ဒါလည်းကျွန်တော်ကိုယ်တော်ဘုန်းနဲ့ကမလုပ်ပါဘူးရွာလေးကတက်တည်နားလေတဲ့သူတွေနဲ့တိုင်ပင်ပြီးတော့မှခုတ်လဲခဲ့တာပါပြီးတော့လေဒီထမ်းမင်းကြီးမှမမြင်အပ်တဲ့အဆောင်လျှောက်ပုဂ္ဂိုလ်ရှိခဲ့မယ်ဆိုရင်လေဆက်လက်ပြီးတော့နေနိုင်အောင်လို့ channel မှာရှိပြီးသားထမ်းမင်းပြိုတပင်ကိုအစားထိုးပြီးတော့ပြည့်ရခဲ့ပါတယ်ဒီနောက်ဘက်ကအမှားနဲ့တူတာဆိုလို့ဒီထမ်းမင်းကြီးခုတ်လဲမိတာပဲရှိပါတယ်ဗျာချန်ကလည်းကျွန်တော်ဘိုးဘွားလက်ထက်ကလေးကချန်ပါပြဿနာစတာကတော့2010ပြည်နှစ်မေလ17ရက်ညနေ9နာရီတသားလောက်မှာကျွန်တော်တို့မှပေါင်းစုံနွားတင်ကုန်ထဲမှာနွားသားကြွေးနေတော့သူ့ရဲ့မျက်နှာကိုသဲနဲ့ပတ်တာခံလိုက်ရတယ်အနီးနားမှာကြည့်တော့လေဘယ်သူမှမရှိဘူးနွားသားကြွေးနေတဲ့စီအာယုံရောက်နေတော့သူ့ရဲ့တငယ်ချင်းတယောက်ယောက်ကစသွားနောက်သွားတာလို့ပဲထင်ခဲ့တာပေါ့လေဒီလိုနဲ့နောက်နေ့ညနေနွားသားကြွေးနေတော့ပေါင်းစုံရဲ့မျက်နှာကိုသဲနဲ့ထပ်ပြီးတော့ပတ်ပြန်ရောဒီတခါတော့ငါးနှကောင်မှလန့်ပြီးတော့ခြိထားတဲ့ကျိုးတွေပြက်ကုန်တော့တာပေါ့ဆရာရဲ့ဘေဘီဝဲရဝေကြီးတော့လေဘာရိတ်ရောက်မှမတွေ့ရတဲ့ပြင်မျက်လုံးထဲကိုပါသဲတွေဝင်ကုန်တော့မောင်စောကဆိတ်ဆုပ်ပြီးတော့អော်ဆဲတော့တာပေါ့ခဏကြာတော့အဖေးရေးမြ мян လာပါအောင်ဆိုတဲ့မောင်စောရဲ့လက်နှကြားခေါ်တံကိုကြားလိုက်ရတာနဲ့ကျွန်တော်လည်းထမင်းစားနေတဲ့နေရာကလက်တော်မစေးရဘူးသူစီကိုတရောတော်ပါပြေးသွားရတာပေါ့မန္တိကိုတည်းရောက်တော့မောင်စောသူ့မျက်လုံးကိုပစိုးစားနဲ့ပွင့်နေတာတွေ့ရတယ်။နောက်ပြီးတော့ပတ်တဲ့သူကလည်းမတွေ့ပြန်တော့မနေ့ကဆုံးသွားတဲ့ကောင်းမေသူရွာကသူ့ရဲ့တငယ်ချင်းစိန်သန်းလာနောက်တာနဲ့တွေ့တယ်လို့မော်တော်ကသူ့ရဲ့ထင်ကြီးကိုပြောပါတယ်။မင်းဟာအထိပ္ပယ်မရှိပါဘူးကွာ။တလောက်ညနေခင်းအလင်းရောင်ကြီးထဲမှာတရေ၆ပါမလားကွာ။ရွာလေးကမင်းတငယ်ချင်းတယောက်ယောက်ကနောက်သွားတာနေမှာပါ။အဲလိုကျွန်တော်ကပြောလိုက်တော့အဖေကလည်းတလောက်ရှင်းနေတဲ့ချန်နဲ့တရားရောက်ကလာပြီးတော့စနောက်တာဆိုရင်မြင်ရမှာပေါ့ဒီကောင်ဘယ်တော့မြင်မြင်ပြေးမှာမဟုတ်လို့လေအဲ့လိုပြောတယ်သူပြောတာလေဟုတ်တာပါပဲကျွန်တော်ရဲ့ချန်ကဘုန်းစီအောင်ချုံဖို့ချုံတွေရှိမှမရှိတာကိုကျွန်တော်တို့နှစ်ယောက်ရဲ့အဖြစ်ကလည်းအားရဲ့အိမ်မက်လို့ဖြစ်နေတာပေါ့ဒဲနဲ့ပတ်ခံရပြီးတော့တုံရင်မြောက်ညနေ6နာရီလောက်မှာမောင်စောတို့မိသားစုထမင်းစနေတော့သူရဲ့အိမ်ခေါင်းဘိုးသူပြဘော်ကိုတောင်းတောင်းဆိုပြီးခဲကြတန်းကြီးနှစ်ချက်โอเคจูนบายมีจิบอโกบုံบုံဆိုပြီးကြာတန်နေထွက်ပေါ်လာတယ်
ကျွန်တော်နဲ့ကျွန်တော်ရဲ့သားလေးမောင်စောတို့အိမ်ဘက်ကိုဆင့်ကြည့်ရတာပေါ့မောင်စောတို့လင်မယားလေးသူ့အိမ်ဘက်ကပြည့်စင်လာကြတယ်ဘဝင်းကျင်ကိုကြည့်လိုက်တော့လေမတင်ငါစရာကဘာမှမတွေ့ရဘူးခဏကြာတော့တောင်းတောင်းဆိုပြီးခဲတွေထက်ကြလာပြန်ရောဘယ်ကပြည့်နေတဲ့ခဲမှမသိတော့ခံရခက်တာပေါ့ဗျာဒါနဲ့မောင်စောလေးဒေါသဖြစ်ပြီးတော့អោសេរော်တာပေါ့အဲ့ဒါနဲ့ကျွန်တော်ကကလေးတွေပြေးခံရင်မတော်တဆကြာတာနေမှာပါကွာလို့ဟန်တားလိုက်တော့မှမောင်စောကအစေးရက်သွားတော့တယ်ခက်တာကနောက်ရက်ဒီမှာလဲညနေ6နာရီလောက်ရောက်တာနဲ့အချိန်မမှန်အိမ်ခေါ်ဖို့ပေါ့ကိုခဲတွေကကြာကြာနေတာပဲဘဲဟုအစားရှာမရသလိုပါပဲခဲကြတာမြင်ရပြီးတော့တရေကန်ဖော်ထုတ်လို့ကမရဘူးဖြစ်နေတာအဲ့ဒါကအုံနောက်မှာစဉ်းစားစရာဖြစ်နေတာပေါ့အဲ့လိုခဲကြတဲ့ငါလဲဇက်တိုင်မဟုတ်ပြီမေဒီနေ့ကအနည်းဆုံး2ကြိမ်3ကြိမ်လောက်ကြာနေတာပဲလဲလွန်စားရှာမရအောင်ဖြစ်နေတော့ကျွန်တော်တို့မိသားစုတွေလည်းနည်းနည်းတော့လန့်လာပြီပေါ့ပထမတော့ကျွန်တော်တို့လည်းလူတိမှာဆိုရင်လို့ကြိတ်မိပြီးတော့ခံနေကြရတာအဲ့ဒီပုံစံမျိုးနဲ့6ရက်9ရက်ကြာလာတော့ဤဆက်ရဆွေမျိုးသားချင်းတွေကိုအတိပေးရတာပေါ့အနေထားကတနေ့ထက်တနေ့ပိုကျန်းလာတာဆရာရဲ့ဒီလိုနဲ့6ရက်မြောက်တဲ့နေ့ညနေမှာတော့ဒုတ်တီပကြွင်ကျစ်စာကလေးတွေကျောက်စီကလေးတွေအိုခဲကျိုးတွေတပြောင်းပြောင်းမဲ့ရွာသားတွေလည်းသိကြပြီပေါ့ကျွန်တော်တို့ကအားနာလို့သာမမေးကြတာနောက်တော့တတိမေးတယ်လို့ဘာလို့လူနဲ့ရွာသားတွေလည်းရောက်လာကြတာပေါ့အဲဒီမှာညနေ6နာရီရဲ့ခဲကြပွဲကြီးကိုဒီလိုမြဝါထင်းနေမြင်ရတော့မှအလွန်အံ့ဩသွားကြတာတတနဲ့တကူဒီဖြစ်မျိုးကြုံမှုကြတာမှမဟုတ်တာကျွန်တော်တို့လည်းလူငယ်ရနေနေတောင်းလာတော့အရင်နေ့တွေလာမကြောက်တော့ဘူးရွာတွေကလူကြီးလူငယ်တွေလည်းလက်နေတမီကိုစီနဲ့ညာထီလာဆောင်ပေးကြပါလေကျွန်တော်ရဲ့တမတ်မောင်စောကတော့သူတငယ်ချင်းမောင်စေးတန်းလာပြီးတော့ချောင်းလန်နေတာလို့ယုံကြည်ပုံရတယ်ဘဝင်းချင်းကတော့ထင်းချင်းမျိုးမျိုးတွေအကြံမျိုးမျိုးတွေပေးကြပါလေဒီလိုနဲ့ခုနှစ်ရက်ပြောင်းတဲ့နေ့ကိုရောက်လာပါရောပြောမယ်ဆိုရင်အဲ့ဒီနေ့ကမောင်စောရဲ့တငယ်ချင်းစိန်တန်းရဲ့ရဲ့လေဆွင့်တုတ်တဲ့နေ့ပါပဲဆွတ်တုတ်ပြီဆိုတော့မောင်စိန်တန်းရဲ့ညံကအေးပြီလို့ထင်ကြတာပေါ့ဒီလိုနဲ့ညနေ6နာရီရောက်လာတော့ဒုံးစံပြမကြောက်တဲ့နေ့တူပါတယ်ကလေးတောင်းတော့ကြလာပြန်တာပဲအဲ့ဒီနောက်ပိုင်းညင်ကျက်သားကောင်းတော့ပါလေကျွန်တော်တို့လည်းညစဉ်အေးအေးပြတ်ထားကြတာဆိုတော့ခေါင်းချလိုက်တာနဲ့မိခင်နဲ့အိပ်ပြောသွားတယ်မကြပါဘူးဆရာရဲ့မောင်တို့အင်းရဲ့ဝင်းဒီရန်နောက်ကျောကပြုံးပြုံးပြုံးဆိုတဲ့ရိုက်ပုတ်တန်ကြီးကိုကြားတော့တာပဲလာဆောင်အိတ်တဲ့ရွာသားတွေလည်းအေးရကလူလဲထားပြီးတော့အတန်းလာရဘက်ကိုတမ်းမီနဲ့ဝိုင်းထုတ်ပြီးတော့ရှာကြတော့လေဘာအရေးရောမှမတွေ့ရပြန်ဘူးအချိန်ကညစေနိုင်ကျော်လောက်ရှိနေပြီတတိညာလေးတွေရမီရဖာတွေကလည်းတို့တဆွနိုင်သမျှဆောင်ရွက်ပေးကြပါလေဒီကြတဲ့ဒီပို့ပြီးတော့စိုးပွားလာတာကိုတော့မစင်းစားတဲ့အောင်ဖြစ်နေကြပြီအိမ်ခံဘိုးဘောင်ကဲဒီပြင်းတင်လိုက်နိုင်ရန်နေအိမ်ညာငင်းနေရိုက်လိုက်ပို့လိုက်နေထင်းတိုင်းကျေးပြီးတော့တောင်းကျန်းပြနေတဲ့ဗလာလောကသားရဲ့လူရဲကဒီနေ့တခြားပို့ပြီးတော့ကြောက်ဖို့ကောင်းလာတယ်တို့မိသားစုမှာကြញ្ញံဖပန်းလာဖြစ်ရတဲ့ဆိုပြီးတော့ဝမ်းနေမိတယ်။အညီရှိရင်ရင်အောင်နေဆိုတဲ့ဇာတ်တိုင်းပဲအခုတော့ရင်အောင်ရုံမကပါဘူး။လူတွေပါအုံလာတော့ရှက်တောင်ရှက်လာတယ်။အခုဆိုကျွန်တော်ရဲ့သက်60ကျော်ပါပြီ။ဒီလိုဖြစ်မျိုးနဲ့တခါမှမကြုံခဲ့ဘူး။လူများပြောတာပဲကြားဘူးတော့ဒီသတင်းကကြော်ညာလွတ်ပဲဆရာကြီးပြန်ပြန်ကိုပြောနေတာပဲ။တနေ့တစ်နေ့ဘူတောင်းကျန်းလာနေတာဆိုတော့ပေတိုင်းတာထိဆက်ဖြစ်အောင်မယ်မသိနိုင်ဘူးလေခက်တာကမျက်စိနဲ့တည်းအမမြင်နိုင်တဲ့ကိစ္စဆိုတော့ပူဆိုးလာမှကြောက်တာပေါ့အိမ်မှာကလေးမြင်းငယ်လေးတွေကလည်းရှိနေတော့စိုးရိမ်လာရတယ်အဲ့တော့ကျွန်တော်တို့မိသားစုရဲ့ဒုက္ခကိုကေတင်နိုင်မဲ့ဇာကောင်သမားကောင်လိုးလာပြီလေအခုကဒီတိုင်းလက်ပိုက်ကြည့်နေရတယ်လို့မျိုးဖြစ်နေတာပေါ့ပြောမယ်ဆိုရင်အဲ့ဒီညကနွားရီလန့်လူရီလန့်နဲ့တော်တော်ဝရုံးသုံးကဖြစ်ခဲ့တဲ့ညပါဖရာမတပါအကူဒီရမရှိအောင်ပါပဲဖြစ်သည်များဒုက္ခခါစီခံရတော့မယ်အနေထားကိုရောက်နေတာပေါ့ဒီလိုနဲ့ရှေ့ရမြောင်းလေးကိုရောက်လာပါလေအဲ့ဒီနေ့ကတော့ပြဒနာတွေငြိမ်းနှံကောင်းရဲ့လို့ထင်ထားကြတာခန္ဓာကအဆုံးဖြတ်ပြီးမင်းညနေ6နာရီကိုမရောက်သေးရင်တော့ရင်တမမှာပါပဲညနေ9နာရီကျော်ကလေးကအိမ်သားတွေရောရွာသား5 6ယောက်ရောအင်းအောင်မဆင်းနေကြတယ်ဒီနေ့တော့6နာရီကျော်ခဏလေးလောက်ထိအငြိမ်းပဲဆရာကြီးကျွန်တော်တို့လည်းဝမ်းသာကြတာပေါ့ဝမ်းသာလို့တော့ဆုံးမမထင်သေးပါဘူးမောင်စောရဲ့အိမ်ဘက်က
မဟုတ်တော့ဘဲနဲ့အိမ်ကောင်းရေးဘက်မှနေတဲ့ကျွန်တော်ရဲ့အိမ်ကောင်းမိုးသူဘောကပြောင်းပြောင်းဆိုတဲ့ဟုတ်ကဲ့ရုပ်နှလုံးဘုံဘုံဆိုတဲ့ကြာသံကြီးနဲ့တူကျွန်တော်ရဲ့မိမကလန့်ပြီးတော့မေတ္တာပေါင်းအော်တန်ကြားတော့တာပဲစောင့်ကြည့်နေကြတဲ့လူတွေကလည်းကျွန်တော်ရဲ့အိမ်ဘက်ကိုကောင်းလေကောင်းပါရောဒီလိုနဲ့မကြပါဘူးဆရာမော်တော်တို့အိမ်ဘက်ကအိမ်နိုင်ရန်ကိုပုတ်တဲ့ပြုံပြုံဆိုတဲ့တန်ကြီးပေါ်လာတော့လူတွေကလည်းဟိုပြေးဒီပြေးဒီဖြစ်ကုန်ပါရောနောက်ဆုံးတော့ကျွန်တော်မိတ်ဆွေတို့ရဲ့အကြံပေးမှုနဲ့ဆွေတို့လည်းဖုန်းတော်ကြီးကြောင့်ပါတရင်တုံးနေတဲ့ဦးစင်းဥပနိစ္စကိုအပြေးလွှားသွားပင်ရတာပေါ့အရေးတဲ့ဦးစင်းကခီးလွန်နေလို့ကျွန်တော်တို့အိမ်ကိုညစင်နိုင်ခွဲတာတာလောက်မှပဲကြွလာနိုင်နေဦးစင်းအိမ်မော်ရောက်လို့နိုင်ဝက်လောက်ထိဘာသာမှထပ်မကြရတော့ဘူးဒါနဲ့ကျွန်တော်လည်းဖေချောင်းကုန်စင်ကိုအကုန်လျှောက်ထားရတော့တာပေါ့ဒီလိုနဲ့ဦးစင်းကဒီညတော့တကားတို့ခေပေါက်ဆရာကတင်းငင်းနေပါလားဗျမကြပါဘူးမောင်စောရဲ့အိမ်ကောင်းဘူးဘောကိုခေလုံးခကြီးကြီးတစ်လုံးကြာတန်ပြောင်းတိုင်းရောဖုံးဆိုတဲ့မြေကြီးဘောကိုကြာတန်မှာတစ်ဆက်ထည်းကြာတော့မှဟာတကယ်ဆိုတော့ပဲကွာတဲ့ဦးစင်းရဲ့စကားစံနဲ့တူမကြမကြခေတိစားလေးတွေကြာတန်ကျိုးကြကြပါကြာနေရပါလေဦးစင်းနေမောင်စောရဲ့ဖျားဆောင်မှာနန္တာတိုင်းအလေးနိုင်ကိုကိုယ်တိုင်ထွင်းညီပူဇော်ပြီးတော့ဖျားအယုံပြုပါလေဦးစင်းဥပနိစာရဲ့စောင်းရက်စီမံမှုအဆင့်ကိုလေစာရေးသူကိုရှင်းပြပါလေဆရာတိအောင်လို့ဦးစင်းရဲ့စီရင်ပုံကိုကျွန်တော်ညံပြီးတော့ရှင်းပြပါမယ်ပထမဖျားရှင်ကိုအယုံပြုပြီးတော့ရှ िख ုကတော့ပါလေနောက်တော့သတုလောကပါလနာမည်ကြီးလေးပါကိုပင့်ဖိတ်ပါလေပြီးတော့ကုဝေဒနာမည်ကြီးလို့ခေါ်တဲ့ဝေဒဝင်နာမည်ကြီးကိုတိုင်တယ်ပြီးတော့ကျွန်တော်ရဲ့ခြံဝင်းနဲ့အင်းအင်းကိုအနောက်ရှက်ပြုနေတဲ့ဗရာလောကသားကိုနောက်ထပ်ဒုက္ခမပေးဖို့နဲ့ဒီနေရာကအမြန်ဆုံးအေဂျင့်ဆော့ထွက်တော်ဖို့အမိန်ပေးပါတယ်။အဲဒီနောက်ဗုဒ္ဓရဲ့အရင်တရားတွေဓမ္မမန္တရားတွေကိုအတန်ဩဇာပြည့်ပြည့်တတ်တာနဲ့ရွတ်ဖတ်တည်စေပါလေ။ဒီနေရာမှာဦးစင်းလေးကအာလနာလိကတုတ်ကိုအဓိကထားပြီးတော့ရွတ်ဖတ်ပူဇော်တော်ကိုကြားရတယ်။ညတို့ညီမေခြံနေစီပြီးတော့တစ်ချမ်းလုံးစံမှန်းနေကျေပက်ပေးပါတယ်။ကျွန်တော်တို့အိမ်ကနေညနိုင်ပြန်တစ်ချက်တော့မှဦးစင်းကအကြောင်းကိုပြန်ကြွတော်မူတယ်။အဲဒီနောက်ပိုင်းဘာသာမှထပ်မကြရတော့ပါဘူး။ဒီလိုနဲ့ဦးစင်းကကျွန်တော်တို့အိမ်ကိုနောက်ထပ်နှစ်ညတိုင်တိုင်ဆက်ကြွပြီးတော့စီရင်ဆောင်ရွက်ပေးပါတယ်။နောက်ဆုံးညလိုပဲပြောရမှာပေါ့။အဲဒီညရှင်းနိုင်လောက်မှ channel မှာဇာမန်ပေါ်ပေါ်ဒီထက်ကျပြီးတော့ချမ်းရဲ့လေးတောင်ပေါင်းတထောင်ချင်းနန်းသားတိုင်းအလေးနိုင်နေထွင်းချင်းပြီးတော့ကာထာမန္တန်ဒီကိုအထက်ထက်ရွတ်ဖတ်ပါလေ။ချန်တုံးတမရွတ်ဖတ်တရေစေပေးပြီးတော့နောက်ဆုံးအရှိတောင်းတော့ရမောင်အစီရင်ပြုလုပ်နေတော့အင်းဆိုတဲ့ညီတန်ကြီးကြီးထွက်လာတယ်ဗျ။ကျွန်တော်တို့လည်းကြော်လိုက်တာမှပြောပါနေတော့ခဏလောက်ကြာတော့ခြုံတော်လေးတစ်ခုကိုတွေးတကောင်နွားတကောင်အတင်းတိုးထွက်လိုက်တယ်လို့ပြောပြောဆိုတဲ့အတန်ကြီးကိုကြားလိုက်ရတာပဲ။ကျွန်တော်တို့လည်းကြောက်ကြောက်နဲ့အမောင်လူတဲ့ကိုစူးဆိုင်ကြည့်တော့လေဘာမှမတွေ့ရဘူးဗျာအဟောဒီရတော်တော်ကောင်းတယ်အဲ့ဒီခြံစက်မှာဘာပင်မှမရှိပါဘူးခြံရဲ့နောက်ဘက်မှာလက်ခွင့်ပြင်ပဲရှိပါတယ်ဦးစင်ဥပနိစာအဲ့လိုအစီရင်လုပ်ပေးပြီးကလေးကဒီနေ့ဒီချင်းထိဘာတမ်းမှမကြားတော့တယ်လို့ဘာနောက်ရှက်မှထပ်ပြီးတာမခံရတော့ပါဘူးကိုကြောင့်ပါဇာယသူသိချင်နေတဲ့အကြောင်းကိုစိတ်ရှိစွာနဲ့ရှင်းပြရှာပါတယ်နေပါဦးဗျာကိုကြောင့်ရုပ်ခြံထဲမှာဘလို့ပရာလောကသားတွေလာပြီးတော့အနောက်ရှက်ပေးနေလဲဆိုတော့ကိုဦးစင်းကိုမိရှောက်မကြည့်ဘူးလားဘယ်နေမလဲဆရာရဲ့ရှောက်ထားကြည့်တာပေါ့ဦးစင်းကဘယ်လိုမိတ်လဲဆိုတော့တကားတို့ချံအန်ဒီရဲ့ကင်းနေပြီပဲဗျမသိကျင်ပါနဲ့တော့တဲ့ဒါနဲ့ကျွန်တော်လဲဆက်ပြီးတော့မရှောက်ထားရတော့ဘူးအင်းထားပါတော့ဗျာကိုကျော်ခွင့်ပြုမယ်ဆိုရင်ဒီကြောင်းကိုကျွန်တော်စာရေးခြင်းတယ်ဘယ်နဲ့လဲရေးပါဆရာရဲ့ကျွန်တော်ခွင့်ပြုပါတယ်တော်မှလည်းဒီလိုဖြစ်ရမျိုးတွေလောကကြီးထဲမှာအမှန်တကယ်ရှိနေပါလားဆိုတာကိုစာဖတ်သူတွေသိသွားဘဟုသူဒ္ဒရသွားတာပေါ့ဗျာတဲ့မှတ်ချက်မူလကာယကံရှင်များရဲ့အမြင်တွေရဲ့လွှဲပြောင်းထားဒီမှာပေါ့ပဂတိဖြစ်ရမှန်ဖြစ်ပါတယ်စာရေးသူဟုတ်ကဲ့စိတ်ဝင်စားဝယ်တိတိယင်ဘူပရလောကကံမြောက်ဖြစ်ရမှန်ဇလန်းကောင်းလေးကိုအဆုံးထိနားဆင်ပြီးကြတဲ့ကျွန်တော်ရဲ့မိတ်ဆွေတွေကိုအထူးပဲကျေးဇူးတင်ပါတယ်မြန်မာနိုင်ငံပေါင်း2015ခုနှစ်တကောင်စင်းရမြို့ပေါင်း923မြို့ကြေးပေါင်း6500ရှိတဲ့နဲ့တကြောင်တစ်ခါတရွာတစ်ပုံစံဆိုသလို
အနေနဲ့ရရမှာသူကြဆန်းကြီးလက်ဝဆန်းကြီးဒေသရင်ဘူးပရလောကခမီးယဇနန်ကောင်းများစွာကိုကျွန်တော်ရဲ့ဘာမီဟောရာချန်နယ်ကနေနေ့စဉ်မပြတ်ရှာဖွေပြီးတော့မှဖတ်ပြတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ရဲ့ဘာမီဟောရာချန်နယ်ကိုစကရမ်လောက်အသေးဘူးဆိုရင်လည်းလောက်ထားခဲ့ပေးဖို့နဲ့ဗီဒီယိုတင်နေတဲ့တရှိလို့ရအောင်လို့တော့ပေးနာကနိုတီဖိကေးရှင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပ